ဟိုင်းကျဲတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီနေ့အောက်တိုဘာလ28ရက်နေ့ရက်ညပိုင်းသတင်းတူသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာโอเคကျွန်တော်တို့အရင်ဆုံးလိုရေးတူရှင်သတင်းလေးတွေကိုကျွန်တော်ဖတ်သွားမယ်နော်โอเคပထမဆုံးသတင်းကတော့ AA ကပိတ်ဆို့တိုက်ခိုက်နေသည့်အမ်းမြူနယ်တွင်စစ်ကောင်စီတပ်ဖက်မှဗိုလ်မှူးနိုင်စောအောင်အစာငတ်ပြတ်ပြီးတိတ်ဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ AA ရဲ့တိုက်ခိုက်မှုစွမ်းရည်ဘလောက်တောင်ကောင်းလဲဆိုရင်ပါနော်ဟိုမှာဘုံမှုအစ်တောင်မှာအစာငတ်ပြတ်ပြီးတော့တိတ်ဆုံးသွားတဲ့အခြေအနေမှာရှိပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရေတာရှည်စစ်တပ်ကိကို PDF ဝင်တိုက်စစ်သား2ဦးမျိုးစာဖြစ်ပြီးတနက်တလက်ရရှိဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ရှမ်းမြောက်တင်ပါဝင်တိုက်ခိုက်ခဲ့သည့် BPLA တပ်ဖွဲ့ကအညာတွင်အခြေချရေးစစ်စင်ရေးများပေါ်ဆောင်နိုင်တော့မဟုဆိုထားပြီးဒေသခံတော်လှန်ရေးတပ်ဖွဲ့များချိုးဆိုနေကြတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီအညာမှာ BPLA လိုမျိုးပေါ့နော်ဒီမြောက်ပိုင်းမှာသူတို့သွားယူမှာဒီတိုက်ပွဲတွေပေါ်ဆောင်ခဲ့တဲ့နေရာမှာသူတို့တိုက်ပွဲအတွေ့အကြုံများစွာရရှိခဲ့တယ်လက်နက်တွေလည်းအများကြီးရရှိခဲ့လို့ကြားတယ်ပေါ့နော်လူဝင်အားဆိုတဲ့အခုချိန်မှာအများကြီးဖြစ်နေပေါ့နော်အဲ့တော့ဒါကတော့အညာအတွက်သတင်းကောင်းပဲဖြစ်ပါတယ်နော်အညာမှာအခုချိန်မှာအညာကိုစစ်ကောင်စီကတော်တော်လေးကိုဖိနေတဲ့အခြေအနေဖြစ်တဲ့အတွက်ပေါ့နော်အညာမှာအခုလိုမျိုးကြီးမားတဲ့အဖွဲ့အစည်းတွေဖြစ်လာမယ်လက်နက်ခဲယံဒီတိုက်ခတ်မှုစွမ်းရည်ပြေးဝတဲ့အဖွဲ့အစည်းတွေပေါ်ပေါက်လာတယ်ဆိုရင်တော့ဒီအညာမှာရှိတဲ့ကြေးရွာမှာရှိတဲ့ပြည်သူတွေအသက်အန္တရာယ်လည်းပိုပြီးတော့ပေါ့နော်လုံခြုံစိတ်ချမှတ်အနေထားမှာရှိလာပါမှာပေါ့နော်အမြန်ဆုံးလဲတပေါင်းစုပေါ်ဆောင်နေပါစေလို့ဒီကနေ့ကျွန်တော်တို့ဆန္ဒပြုပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဘကိုးတိုင်းမြို့နယ်3ခုနဲ့ပခုတ်ကူတို့နဲ့စစ်တပ်တဆွဲထားသောနေရာများကိုတိုက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်10ဦးထပ်မံနဲ့မတားဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းကတော့ဘူးတလီနယ်စစ်တပ်ကရဲသားများကိုခေါင်းပြတ်တပ်ဖြတ်မှုများကုလသမဂ္ဂလုံခြုံရေးကောင်စီတွင်တင်ပြထိရောက်သောအရေးယူများမရှိရင်ဆက်လက်ကျူးလွန်နေမည်ဟုဦးကျော်မုံကသတိပေးဆိုတဲ့ခေါင်းစဉ်လေးနဲ့ပေါ့နော်တင်ပြထားတဲ့သတင်းလေးဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့ဒီကုလသမဂ္ဂလုံခြုံရေးကောင်စီမှာပေါ့နော်ဦးကျော်မိုးထွန်းကဒီဘူးတလီမှာတက်ပြက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတကာကိုသူတင်ပြထားတယ်ပေါ့နော်အဲ့တော့မကြခင်ပါလေနိုင်ငံတကာရဲ့အာယုစုဆိုင်မှုတွေပို့ပြီးရရှိလာမယ်ထင်ပါတယ်နော်ဘာဖြစ်လို့ဆိုတော့ဒီမှာဒီရေးရဆက်ဆက်တက်သွားတဲ့ဟာတွေကအခုဆိုရင်တက်သေးခိုင်မာတွေရှိတယ်ပေါ့နော်မြင့်မြင့်တက်သေးဒီဆွေမျိုးတွေတက်သေးအစပေါ့နော်ပစ္စည်းတွေအစားပုံတွေအစားအကုန်ရှိပြီးသားဆိုတော့ထူးခြားတဲ့အဖြေတွေမကြခင်ရမယ်လို့လည်းယုံကြည်တယ်အဲ့တော့နိုင်ငံတကာနားတွေတည်းထိအောင်ရအောင်ပေါ့နော်ပြောပြပေးနိုင်တယ်ဒီဥကြုံမိုးထုံးကိုလည်းလေးစားပါတယ်ဂုဏ်ယူပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ဘကိုးတိုင်းတောင်ရတာတိုက်ပွဲထဲမှာစစ်ကောင်စီတပ်သား18ဦးမွေးငါဖြစ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တောင်ပိုင်းတိုင်းဒေသအမှတ်1စစ်ဒေသခွဲနေမြီမှာတောင်ရတာစစ်ရေးတိုက်ပွဲတွေထဲစစ်ကောင်စီတပ်သား18ဦးမျိုးစာဖြစ်ပြီး6ဦးထံရရှိခဲ့တယ်လို့တောင်ပိုင်းစစ်ဒေသရဲ့ဒီကနေ့ထုတ်ပြန်ချက်အရသိရှိရပါတယ်တဲ့ကဲသတင်းကောင်းတွေတော့အများကြီးပဲနော်စစ်ကောင်စီထိတဲ့သတင်းတွေပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမယ့်သတင်းလေးကတော့ဒီ CDM တွေနဲ့တိုက်ပွဲမှာထိခိုက်ဒဏ်ရတဲ့သူတွေကိုပေါ့နော်ပြန်လဲကြည့်ရှုဖို့ပေါ့နော်ကိုစီကဒီမှာတိုက်တွန်းထားတဲ့ဗီဒီယိုလေးဖြစ်ပါတယ်နော်တခြားလောက်ကြည့်ကြည့်အောင်နော်မပေးလို့ရှိရင်ပြည်သူကပေးအောင်တောင်းဆိုလိမ့်မပူပါနဲ့ပြည်သူတွေရဲ့တည်တည်တာเนาะကျွန်တော်တို့အရှင်းဆုံးကဥဆောင်ပြီးတောင်းဆိုပေးမယ်ဗျာသိလားဒါပေမဲ့ဒီကာလတ်မှာအရေးကြီးတာကိုအရင်လုပ်နေရတာဖြစ်တဲ့အတွက်အဲ့ဒီလူတွေအတွက်အရန်ပင်ပန်းနေလိမ့်မယ်ခက်ခဲနေလိမ့်မယ်ကြက်တဲနေလိမ့်မယ်เนาะဒါလေးကိုလည်းစီဒီယန်ဒီယူကိုမွန်နမတွေကြုံလို့ကျွန်တော်တို့ထည့်ပြောပေးတာကျွန်တော်တို့လည်းကြုံလို့တွေ့ရပါတယ်အဲ့အတွက်စိတ်ဓာတ်မကျဘူးခမားတို့ရဲ့တန်ဖိုးအလဲဟတ်တတ်မဖြစ်တော့ဘူးเนาะလောကမှာအမှန်တရားကိုလုပ်တဲ့လူကဘယ်တော့မှတန်ဖိုးမမဲ့ဘူးအဲ့ဒီစိတ်နဲ့ပဲကျွန်တော်လုပ်တာချင်းချင်းလေးကျွန်တော်တို့ကကိုလုပ်တဲ့အလုပ်ပေါ်မှာယုံကြည်မှုအပြည့်အဝရှိဖို့လိုတယ်ငါလုပ်တဲ့အလုပ်ဒီအမှန်တရားအတွက်ငါလုပ်တာငါကိုဂျိုးစည်းဘွားအတွက်မဟုတ်ဘူးငါဆွေမျိုးသားချင်းစည်းဘွားအတွက်မဟုတ်ဘူးနော်ငါလူမျိုးအတွက်မဟုတ်ဘူးတနိုင်ကံလုံးအတွက်ဒီမတရားမှုကြီးလွတ်ပြီးတော့တရားနဲ့စနစ်ရဖို့အတွက်ငါတထောက်တနေရာပောင်းမင်တာအဲ့ဒီအတွက်အဲ့ဒီရဲ့တန်ဖိုးဆိုတာဘယ်တော့မှမပြတ်ပါဘူးနော်ဒါကြောင့်မို့လို့စီဒီယန်နေနော်လက်ရှိနော်ချောက်ပြက်လက်ပြက်ဖြစ်သွားတဲ့တူရဲကောင်းနေလုံးဝစိတ်ထက်မကြပါနဲ့ဒီကာလလေးကိုတော့မျက်စိမှိတ်ပြီးတော့အားတင်းပေးပါလို့အားနာနာနဲ့ကြုံလို့တောင်းပန်ပါတယ်ကျွန်တော်တို့ဒီကာလပြီးွားတဲ့နေ့ကျလို့ချင်းနိုင်ငံတော်အဆင့်ဆောက်ရှောက်ကမယ်လူတွေပါနော်ဟုတ်တယ်ဟုတ်တယ်အဲ့ဒီအချိန်ကနေစခဲ့တာအခု၄နှစ်ထဲကိုဝင်လာပြီ၄နှစ်ပြည့်ပြီနော်ကျွန်တော်တို့ဘလောက်ထိတော်နိုင်ရဲ့ခရီးရောက်သွားပြီနော်အဲ့ဒီအချိန်မှာတချို့သွေးခွဲစကားပြောပြီးတော့နော်โอ้บลูตอนนั้นยิ้มมาไม่ตีไล่บาดาต้วยคว่ําได้นี้ดิสิอันน่ะก็งารู้ว่าตอนนั้นไตนามีรู้ว่าบะมามีรู้ว่าบาอภ่ญาภ่สุบิต้วยคว่ําได้นี้ดิสิไตนานี่ปาลุเวนายดรุโล PDF เนี่ยไตนาโต้วยคว่ําได้ดาเนี่ยตาจောက်กูก้องเลยเนาะดาเดี๋ยวตริทาบาเนาะดีก็สิลุได้หาดิวะเนาะไม่ผิดจิไจ้แต่ไตนาตะพั่วเด้ตอนนั้นไม่อยาก
အညာအားကောင်းတာအညာတဏှာနဲ့ပေါင်းတာမရဘူးကျွန်တော်ပြောရှင်းလေးတော့ကျွန်တော်ဘယ်မှလိုက်မပြောဘူးနော်အညာမှာဆိုဗမာတွေများတယ်ဒီတော်လန်ရေးမဖြစ်ဘဲနဲ့အဲ့ဒီအညာမှာအညာဓာတ်တွေပဲထပြီးတော်လန်ပုံကန်ကြည့်ရမလားကြာပြီပြပြဝင်သွားလားနော်တိုင်းနာတစ်ဖွဲ့တည်းထတော်နှံအရင်ခေတ်ကတိုင်းနိုင်တည်းရနှစ်ပေါင်း60ဖြစ်တာကြီးဘာဖြစ်လို့မရစုပေါင်းအင်အားမရှိဘူးလေတစ်ဖွဲ့ဆိုတစ်ဖွဲ့ပဲတိုက်နေတယ်တစ်ဖွဲ့ပဲတိုက်နေရင်ဒီတစ်ဖွဲ့တည်းလောက်ကိုဒီကောင်တွေအေးဆေးပဲအမှုခြေပြောက်ပြရတယ်လေတနိုင်ငံလုံးရှိတဲ့ဘတ်ဂျက်ကိုဝယ်ပြီးတော့လှုပ်ထားတာဗျသူတို့တော်လို့တော့မဟုတ်ဘူးတိုင်းနာတွေညံ့လို့မဟုတ်ဘူးဒါပေမဲ့အင်အားချင်းကမမျှလို့အခုတော်နှံရင်းမှာဘာဖြစ်လာလဲဘာကြောင့်တိုက်တိုင်းအောင်လာကြတယ်တိုင်းနာတွေ PDF တွေအခုနောက်ပိုင်းဘာကြောင့်အောင်လာကြလဲအားလုံးစုပေါင်းမှုကအင်အားအဲ့ဒါကိုကျွန်တော်တို့ဘယ်တော့မှမေ့လို့မရဘူးအချင်းချင်းတွေးပွဲလို့မရဘူးနော်ဒီစုပေါင်းမှုရှိနေတဲ့ပြည့်ဟဲ့ဒီမင်းအောင်နိုင်ဘယ်တော့မှမနိုင်သေးအောင်ကျင်းတယ်ဒါကြောင့်မလို့အခုအောက်ချင်းမှာတိုက်နေတဲ့ဒါပေမဲ့ပြောတာပြောတာပါအောက်ချင်းမှာလုံနေတဲ့လူတွေကအများကြီးပါပဲနော်ရခိုင်တပ်တော် AA ထဲမှာလည်းဗမာအဖွဲ့အစည်းတွေအများကြီးရှိတယ်ပဲကူညီဆောင်ရှောက်ပေးနေတာဒီကရင်ထိရောက်တယ်နော်ဒါပေမဲ့ဟိုဘယ်လိုပြောမလဲလေလိုင်းပေါ်ကဖိုက်တာတွေကနည်းနည်းခါတိုင်းကြမ်းတယ်ကြမ်းတယ်တကယ်မြေပြင်မြေပြင်ပကတိချက်ကိုတို့တို့ကပို့ပြီးတော့မြင့်တယ်။ဘာတို့ကပို့တိတယ်။အဲ့တော့ဒီအပေါ်ကပွဲရတာလေကျွန်တော်ကမလွဲတာလို့လားဒီမြေပြင်ဒီ online ဆိုတဲ့လောကကြီးမှာနော်ဟိုဟိုဘက်ညက်လိုက်ဒီဘက်ညက်လိုက်နေရတာကျွန်တော်မနေချင်ဆုံးကအဲ့ဒီ online ပဲဒါကြောင့်မလို့ကျွန်တော်အာထောက်ဖို့ဒီခွက်ခေါက်တို့ဘာဖြစ်တာညာဖြစ်တာလာခဲအကုန်လွှဲပြီးမှပြောတာအဲ့ဒါကျွန်တော်တော်ရဆင်းဝိုင်းစိတ်ချမ်းသာနေဘုံနဲ့မကန်ရမဆက်ကဘယ်သူမှလည်းဘာမှမဖြစ်အေးဆေးပဲဒီပေါ်မှာဆိုရင်အဲ့ချိန်မတိစားချိန်မတိပြီးလို့ရှိရင်အဲ့တို့ပြက်တနာတွေကြားမှာမပါလဲခက်ပါလဲခက်ထွက်မပြောပြန်လဲခက်ပြောပြန်လဲအခက်အာမျိုးစုံဒုက္ခတွေကြားထဲမှာเนาะဒါကြောင့်မလို့တခါကြီးကြရင်ဒီမြေပြင်မှာထဲကို online ရဲ့ပွဲတွေကအချိန်ဟုံပူကြီးပါလေ online ပွဲတွေကိုလည်းထိမ့်နိုင်တဲ့လောက်ဝိုင်းထိမ့်ပေးကြပါเนาะကျွန်တော်တို့တွေအဲ့တော့ဘလို့ပဲဖြစ်ဖြစ်ဒေါက်တာတေဇာဇန်းကျမ်းမာပြီးဘေးကင်းပါစေဒေါက်တာတေဇာဇန်းနဲ့အတူကဲဒါတော့အခုစရပြီလို့ဖြစ်ပါတယ်เนาะအဲ့တော့ဒီ CDM နဲ့ဒီတိုက်ပွဲမှာထိခိုက်ဒဏ်ရာရတဲ့သူတွေကတကယ်ပဲပေါ့เนาะနိုင်ငံအတွက်အရေးကြီးတယ်ပေါ့เนาะပထမဦးစားပေးအရေးကြီးတဲ့လူစင်းနဲ့မထည့်တင်ပါတယ်เนาะအဲ့တော့ CDM ကြီးကြောင့်လေတော်လိုင်းရဒီကြီးဒီချိန်လေးတိရောက်လာတာပေါ့เนาะဒါအပြင်ဒီ CDM ကြီးရဲ့အနစ်နာခံမှုကြောင့်လေပေါ့เนาะအခုချိန်ဒီတော်လိုင်းရမြဲဝင်တယ်မကဘူးသူတို့ရဲ့ပြန်လဲပြီးတော့ဒီပြန်လဲပေါင်မှုကြောင့်လေတော်လိုင်းခီးရောက်တဲ့အခြေအနေတွေတွေ့ရတာဖြစ်ပါတယ်เนาะကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီစစ်တပ်ရဲ့မတရားအာဏာသိမ်းခြင်းခံပြီးနောက်ပိုင်းမှာစစ်တပ်ရဲ့လုံဆောင်ပုံတွေကိုမကျေနပ်လို့ပေါ့နော်ဒီ drone တပ်ဖွဲ့တွေဝင်လာတဲ့ဒီအမျိုးသမီးငယ်လေးရဲ့တပ်သိခံချက်ကိုကျွန်တော်နားထောင်ကြည့်လာအောင်နော်ပြည်သူစသတိတာက2022နှစ်ကုန်လောက်ဖြစ်မယ်ထင်တယ်ဒေါ်ရရောက်တာ21နှစ်ကုန်မှာရောက်တယ်2022နှစ်ကုန်မှာညီမတို့ရောက်လာလဲပြောတာပေါ့နော် drone ဖွဲ့တွေနဲ့ပတ်ဆက်ရှိခဲ့တယ်ပေါ့နော်ပြောရမလဲဟိုဒီဘုံဒီ drop ချပြီးတော့ဒီတိုက်ပွဲမြေပြင်မှာပေါ့နော်အနီးကပ်တိုက်ပွဲတွေမှာဘယ်လိုမျိုးအားဖြစ်နေလဲဆိုရတာကြီးညီမမြင်ခဲ့ပေါ့နော်မြင်ခဲ့ပြီးတော့ညီမအဲ့ချိန်တော့ညီမထုတ်လို့အဖွဲတစ်ဖွဲကိုရောက်နေတာဒီကြည်စံနဲ့တနက်ပေါ့နော်ကိုကကိုဟမ်းမိတ်ထုတ်တယ်ပေါ့အဲ့အဲ့အဖွဲကိုရောက်နေတာဆိုတော့ညီမဒီ drone ဘက်ကိုများသွားလို့ရှိရင်ပို့ပြီးတော့များထောက်ကူဖြစ်မလားပေါ့နော်ဟိုကချမ်းမှာကျတော့ဒီထုတ်လို့ချမ်းမှာကျတော့ညီမတို့ primer တို့ yan တို့အဲ့ဓာတွေကစကိုယ်တိုင်တေးလေးလက်ဝင်နေတဲ့ညီမတို့လောက်ရရယ်ပေါ့နော်လောက်ရရဲ့အချိန်မှာဘယ်လိုပြောရမလဲအမားတစ်ခုခုလောက်လိုက်တာနဲ့ပို့ပြီးတော့ဟောထိခိုက်လွယ်တယ်ညီမတယောက်တည်းမဟုတ်ဘူးဘေးနားရှိတဲ့သူတွေအတွက်ပို့ပြီးထိခိုက်လွယ်တယ်ဆိုတော့အရင်ဟိုအဲ့ဒီအလုပ်ကိုထုတ်လို့မှ6လလောက်လုတ်ခဲ့ရေပေါ့နော်လုတ်ခဲ့ရဆိုတော့ကိုပို့ပြီးတော့ဒီလုတ်ဒီဟာကြီးကိုကူပြီးမလုတ်နိုင်ဘူးပေါ့နော်ဒီတော်လိုင်းထဲမှာတော့ငါတို့ဒါကြီးကိုပို့ပြီးကူပြီးလုတ်မဲ့အစားအချိန်နေပို့ကုန်မဲ့စားနောက်ထပ်စင်ပြေမဲ့နေရာကတဆင့်ထပ်တိုးမဲ့သွားမယ်ပေါ့နော်ပြီးတော့ဒီညီမဒီအင်္ဂလိပ်စာလဲစင်ပြေရဆိုတော့ဒီဘိုင်းနေရောငါဝင်လို့ရမလားမသိဘူးဒီဟာတွေဒီအနည်းပညာနဲ့အလုပ်လုပ်တဲ့ဟာတွေဆိုငါပို့ပြီးကူပေးနိုင်မလားမသိဘူးဆိုတော့စိတ်နဲ့အဖွဲ့တွေကို join လိုက်တာ join ပြီးတင်းတန်းတက်ပြီးတော့မှညီမဒီတင်းတန်းတက်ပြီးတော့နောက်ထပ်တစ်ဖွဲ့စီထပ်ရောက်လာအဲနောက်ထပ်တစ်ဖွဲ့ကမှညီမတို့ဒီအခုရောက်နေတဲ့ Spring UAE Force Degree ဖွဲ့ပေါ့နော်ဆိုတော့ဒီအခုချိန်မှာဆိုလို့ရှိရင်2023နဲ့2024တောင်မှပဲညီမတို့ drone တွေရဲ့ဒီတိုက်ပွဲတွေမှာရေးပါတဲ့ခိုင်းခံတာမတူတော့ဘူး။ဘင်းတော့ဆိုအကူအနေနဲ့သွားရတာမျိုး drone တွေကတိုက်ပွဲမှာဘလို့ချင်းနေဘလို့ချင်းနေရှိနေတယ်။ဒီလူတွေကတော့ဒီလိုလမ်းကြောင်းတွေဖော်နေရဲဆိုလို့ရှိရင်အကူအနေနဲ့ပဲသွားရတာ။အခုကအဲ့လိုမဟုတ်တော့တိုက်ပွဲဖော်ဆောင်မယ်ဆိုလို့ရှိရင်ကို drone တွေလိုလာပြီး Marty ရော Fish Wing ကိုလိုလာတဲ့အခြေအနေပြီးတော့အခုဆိုရင်ညီမတို့ဘက်ကနေပြီးတော့ Marty ဆိုလို့ရှိရင်ပြောရရင်အနည်းဆုံးပေါ့နော်ဘုံတိကို 5kg လောက်ထိပယ်နေကြရတယ်။
ပြီးတော့ face screen နေဆိုလို့ရှင် away တွေပေါ့နော်ဘယ်လိုပြောမလဲသူတို့တွေမထင်နာတဲ့သူတို့နောက်တန်းနေမိဒီညီမတို့သွားပြီးကျင်းနိုင်နေလက်နက်ကြီး target တွေအထိထိထိရောက်လုံနိုင်လာပြီဒီဟာကဒီ drone တွေကတခါလေကြာလို့ရှင်တချို့တိုက်ပွဲတွေမှာဒီတိုက်ပွဲရဲ့အဖြေလို့သွားကြနေပြီပေါ့နော်ဒီပစ္စည်းတွေဒီဆက်ပစ္စည်းတွေကဘယ်လောက်ထိအရေးပါနေလဲဆိုတဲ့ဟာမျိုး2023နဲ့2024မှာတော့မတူတော့ဘူးပြီးတော့အခု2024မှာဆိုလို့ရှင် counter တွေပြန်လာတာမျိုးရှိစက္ကစားဘက်ကလည်း drone တွေတော့ပြန်သုံးနေပြီပေါ့နော် jet fighter ကြီးတွေပိုင်နေတဲ့လူတွေက drone တွေဒီတဆင့်ပြန်နှိမ့်ပြီး drone တွေနဲ့ညီမတို့စီကိုပြန်လိုက်နေရမျိုးဒီလိုမျိုးချိန်နေဖြစ်ကုန်ပြီပေါ့နော်လက်ရှိတွန်လိုင်းကြီးမှာဆိုရင်အမျိုးသမီးတွေကဏ္ဍပေါင်းစုံကနေပါဝင်နေတာရှိတယ်။ဒီတွန်လိုင်းကြီးမှာအမျိုးသမီးကဏ္ဍကဘလောက်အရေးကြီးလဲပြီးတော့အမျိုးသမီးငယ်တယောက်အနေနဲ့အိမ်နဲ့ဝီဗီတောထဲမှာနေရတဲ့အခါဘလို့အခက်အခဲတွေကြုံခဲ့ရလဲ။ဒီအမျိုးသမီးတွေရဲ့တွန်လိုင်းကြီးကဲဒါတော့နော် drone နဲ့ပတ်သက်ပြီးတော့ဒီပြပြထားတဲ့ video file ဖြစ်ပါတယ်နော်။အဲ့တော့ drone ကတော့ဟုတ်ပါတယ်နော်ဒီ2023လေလောက်ကနေစပြီးတော့เนาะ2024မှာဆိုရင်တောက်လျှောက်ပေါ့เนาะစစ်ကောင်စီကိုတော်တော်လေးချိမ့်ချောက်ထားနိုင်တဲ့လက်လက်တစ်ခုဖြစ်ပါတယ်เนาะအဲ့ဒီရဲ့ drone ကြောင့်လည်းတိုက်ပွဲအခြေအနေတွေအများကြီးပြောင်းလဲသွားတယ်ဖြစ်ပါတယ်เนาะအဲ့တော့ဒီလို drone တပ်ဖွဲ့ထဲမှာဒီလိုမျိုးသမီးတွေအစားတာဝန်ထမ်းဆောင်နေတာတကယ်ပဲလေးစားကုန်ယူပါတယ်ဟုတ်ကဲ့ကျွန်တော်ဆုံးမှာတော့ဆရာလေးမြတ်ကျော်ပြောထားတယ်ပေါ့เนาะ2029စစ်စင်ရေးထဲမှာပေါ့เนาะတိုက်ပွဲပေါင်းဘယ်လောက်ဖြစ်ပွားခဲ့လဲစခန်းပေါင်းထောင်နဲ့ချီတင်းခဲ့တယ်စစ်သားတွေတောင်းနဲ့ချီတည်တယ်ဆိုတဲ့အကြောင်းပေါ့เนาะမတန်းတဲ့တော့ပြောထားတဲ့ဟာလေးနားထောင်ကြည့်လာတော့เนาะတက်ဖို့မတိုင်ခင်ကာလတွေကိုကျွန်တော်တို့ကြည့်ကြရအောင်ဆိုရင်မလာစစ်တဟာမကြာရှုံးနိုင်လောက်အောင်အင်အားရှိနေပြီးတွင်းနဲ့ထင်ရောက်နေခဲ့တဲ့အခြေအနေပါစေဟကက်ခတ်တွေနိုင်ငံတကာလေ့လာမှုတွေဟာမလာစစ်တဟာနောက်ဆုံးမှအနိုင်ရနိုင်တယ်ဆိုတဲ့သုံးသပ်မှုတွေထိရှိခဲ့ပါ2029စပြီးတော့နိုင်ပိုင်းအကြာစခန်းပေါင်း10နဲ့ကြီးသိမ့်ပတ်ပြီး3လအကြာမှာတော့မြို့သိမ့်တိုင်ပွဲတွေတရင်ဌာနချုပ်တွေဗျူဟာဂုံးတွေတပ်မတွေအထိရှမ်းမြောက်နေရခိုင်တခွင်မှာဖက်စစ်မအားလာတက်ကိုဘုံဘုံလဲအောင်ပြိုလဲကြပြီးအထိတိုက်ခတ်သိမ့်ပတ်ပြန်နိုင်ခဲ့ပါဟုတ်တယ်ရှမ်းမြောက်မှာဆိုရင်တင်ကြီးကုလလိုအရေးပါတဲ့မြို့တွေတော့မကပဲရမခအခြေဆိုင်အရှိမြောက်တိုင်းစင်ထာနာတို့အခြေဆိုင်လာရှိုးထိပါတိမ်ပိုက်ပြန်ခဲ့ပါအခုဆိုရင်တော့ပင်ဦးလေးနဲ့မန္တလေးဒီနှစ်ခုကစီရရချင်းချောက်မှန်တဲ့အနေအထားတစ်ခုရှိလာပါပြီပင်ဦးလေးဟာဆိုရင်စစ်တပ်ရဲ့ဒုတိယနေပြည်တော်လို့ပြောလို့ရတယ်စစ်တပ်ရဲ့အသင်းနှလုံးကြီးမန္တလေးဟာဆိုရင်လပခဆိုတဲ့အလဲပိုင်းစင်ထာနာတို့အခြေဆိုင်ဟာမြန်မာပြည်ဒုတိယမြို့ဒီနေရာတွေထိစေရချင်းချောက်ထားနိုင်တဲ့အခြေအနေဟာ2029စစ်စင်ကြီးကြောင်းကိုတိတိကျကျပြောလို့ရပါတယ်ရခိုင်မှာဆိုရင်တပြည်နယ်လုံးကိုစေရလွှမ်းမိုးထားနိုင်ပြီးမြို့ပေါင်း17မြို့ထိသိမ်းပိုက်ထားတဲ့အခြေအနေပါနောက်ပိုင်းတိုင်းစစ်ဌာနချုပ်ကလည်းလုံးဝပိတ်ဆို့ထားနိုင်ပြီးမကြခင်မှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုပိတ်လုံနိုင်တဲ့အထိအောင်မြင်မှုတွေရရှိစေခဲ့ပါပါလေ။နော်။နောက်တစ်ချက်ကတော့တစက်တစက်ကစစ်စင်ရည်ဟာတတိုင်းပြည်တော်ကပြည်သူတွေနဲ့တော်လှန်ရေးတပ်တွေကိုစိတ်သက်ခွန်အားရရှိခဲ့တဲ့စစ်စင်ရည်ကြီးဖြစ်ပါတယ်။မဟာလာစစ်တပ်ဟာဖက်စစ်အကြမ်းဖက်တပ်ဟာတစက်တစက်ကစစ်စင်ရည်ကြောင့်အင်အားချိနေခဲ့ရပြီ။ဒေသအနှံပြားကတော်လန်ရေးတပ်တွေကိုဖိုးစစ်ဆင်နိုင်စွမ်းကြဆင်းသွားခဲ့ရပါတယ်။ဒီလိုပဲမလာခတော်လန်ရေးအချက်ဖြစ်နေချိန်မှာချင်းကရင်ကြီးကရင်ကြီးမှာဆိုရင်တလီလုံးစစ်စင်ကြီးချင်းမှာဆိုလည်းမြို့သိမ်းတိုက်ပွဲတွေနဲ့စကိုင်းမြဒေသတွေမှာအစဉ်ဆက်ကွန်နဲ့ဟန်ချက်ကြီးမြို့သိမ်းတိုက်ပွဲတွေဆင်နွှဲနိုင်ခဲ့ပါတယ်။ကင်းကြီးဆိုရင်မြို့တော်လွိုင်းကော်ထိပ်ပါတက်ရောက်ပြီးတော့တက်ဆွဲနိုင်တဲ့အထိအခြေအနေမျိုးရရှိခဲ့ပါတယ်။အဲ့တော့ကျွန်တော်တို့စီရေးဆိုင်ရာရင်းမြစ်များရဲ့မှတ်တမ်းပြုစုမှုကြတိုင်းစစ်ဌာနချုပ်မလာဖက်စစ်တပ်ရဲ့တိုင်းစစ်ဌာနချုပ်စစ်စင်ရေးကိုကိမှုဌာနချုပ်တက်မအရှင်တန်းနောက်တန်းဗျူဟာဂုံးတွေအပါဝင်စခန်းပေါင်း2500နဲ့3000ကျားကိုတိမ့်ပိုက်ခံရတယ်လို့စီဆိုင်ရသူတည်နာအရှင်ကံတွေကပေါ်ပြနေပါလေ
ဒီပမာဏကိုကျွန်တော်တို့ကြည့်မယ်ဆိုရင်မဟာလာစစ်တပ်တစ်ခုလုံးရဲ့ထပ်ဝလောက်ရှိတဲ့ပမာဏတွေဟာ30%စစ်စင်ရေးပထမအလိုင်းနဲ့ဒုတိယအလိုင်းအတွင်းမှာခြေမုံခံခဲ့ရတာ။ဒါမြင်ရဲတဲ့စစ်သားတောင်းတဲ့ချီအားတေကြည်ပျက်စီးခဲ့ရတယ်လို့တောင်းတဲ့ချီလက်နဲ့ချအဖမ်းခံကြဗတ်ပြောင်းကြနဲ့ဖက်စစ်တပ်ကိုဆုံးခွာခဲ့တဲ့အရေးတွားလေတောင်းတဲ့ချီရှိခဲ့ပါဒါကြောင့်မို့လေမလာဖက်စစ်တပ်ဟာ30%အပီးမှာပြည်သူစစ်မှုထမ်းဥတွေကိုပြာခံပြီးတော့ဒုမရှိအောင်ပြီးသွားတဲ့ဆုံရှုံသွားတဲ့အင်အားတွေကိုပြန်လဲဖြည့်သိပြီးအခုဆိုရင်အပတ်စဉ်6ရောက်နေပါပြီအပတ်စဉ်4ထိရှေ့တန်းကိုပို့ဆောင်ပေးပြီးစုစုပေါင်းအင်အားအပတ်စဉ်6ထိ1000ကျော်လောက်ရှိတယ်ကျွန်တော်တို့ဒါကစကားချက်ထည့်သွင်းအသိပေးတာဖြစ်တာတန်းစစ်ဌာနချုပ်တခုဒါကစဒေသကုကဲစစ်ဌာနချုပ်တခုစစ်စင်ရေးကုကဲမှုဌာနချုပ်တခုအပါဝီတရင်တပ်ဖွဲ့ဌာနချုပ်တွေ130ဟာစစ်တပ်ရဲ့စရင်အင်္ဂါစင်တွေကနေပြီးတော့ပျောက်ကွယ်သွားတဲ့အထိ30%စစ်စင်ရေးဟာတကူထွားခဲ့ကြပါတယ်လက်ရှိမှာတော့မြောက်ပိုင်းညောင်သုံးွယ်ဟာမြို့ပေါင်း40ခုတင်းလူထားခဲ့ပြီးကရင်ကချင်ကရင်နီချင်းနဲ့ PDF တွေဟာမြို့ပေါင်း45မြို့ကိုဒိန်းချုပ်ထားနိုင်ပါတယ်တင်းလူထားနိုင်မာလာစစ်တပ်အနေနဲ့တရားဝင်တင်းပိုက်မြို့တင်းတိုက်ပွဲဆင်နွှဲပြီးတင်းပိုက်ရရှိပြီလို့ကြေညာခဲ့တဲ့ကောလင်းမြို့တစ်မြို့ကလွှင့်ရင်ကျန်တဲ့ပင်မြို့ကပြန်လဲရယူနိုင်ခြင်းမရှိတာကျွန်တော်တွေ့ရအဲ့တော့လက်ရှိအချိန်မှာမာလာစစ်တပ်ရဲ့တိုက်စွန့်ရေးစိတ်တဲ့စွန့်ရေးပြည်သူလူထုထောက်ခံမှုစည်ရေးစွန့်ရေးအရာရာဟာကြဆုံးပြူလဲလူနီးပါအခြေအနေကိုရောက်နေပါโอเคဒါတော့ဆက်လက်ပြီးကြိုပြောထားတဲ့သတင်းလေးပဲဖြစ်ပါရနော်အဲ့တော့1027စစ်စင်ရေးမှာပေါ့နော်ဒီစစ်ကောင်စီကတော်တော်ကြီးကိုပြူလဲသွားတွေ့ရတယ်ပေါ့နော်အဲ့ဒီမတိုင်ခင်မှာတော့အရန်ကြီးတိုက်နေတာမရှိဘူးပေါ့နော်စစ်တိုင်းနေကြတာလည်းမရှိဘူးသေးပေါ့နော် 1027 နဲ့ကြာပါပဲစစ်တိုင်းနေကြတဲ့အထိဖြစ်ပြီးတော့မန္တလေးကိုတိုက်ခတ်နှီးကြမှာဒီတရုတ်ကဝင်ပြီးတော့နောက်ရှက်လို့ပေါ့နော်လူရက်တန်သွားတာဖြစ်ပါရနော်ဒါပေမဲ့လည်းအခုချိန်မှာဆိုရင်တော့တရုတ်ရဲ့သဘောထားရတဲ့အားလုံးသိမြင်ပြီးသွားတဲ့အခါမှာဒီမြောက်ပိုင်းအဖွဲ့လည်းခိုင်မာတဲ့ဆုံးဖြတ်ချက်တွေချပြီးမှာပေါ့နော်အခုချိန်မှာဒီ TLL ဆိုရင်ဒီပြည်ဦးနဲ့တဝိုက်မှာတိုက်ခိုက်တိုက်ပွဲတွေပေါ်ဆောင်နေတာတွေ့ရတယ်ပေါ့နော်အဲ့တော့မကြခင်မှာလည်းပြည်ဦးလင်မျိုးကအသိခံရတော့မဲ့အခြေအနေမှာထွက်နေတာအားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့တော့သတင်းကောင်းတွေကတော့ဇက်လိုက်ကြီးလာတော့မဲ့အခြေအနေမှာရှိပါရယ်နော်အဲ့တော့ဘွေးလင်မျိုးစဉ်ပြောသလိုပေါ့နော်ဒီနေ့ထဲမှာတော့ဒီတော်လန်ကြီးကတော့အတိုင်းအတာတစ်ခုထိပြီးသွားမဲ့အခြေအနေမှာရှိပါရယ်နော်နောက်နေ့ဆိုရင်တော့တေကြပေါ့ပေါ့နော်ကျွန်တော်မြန်မာနိုင်ငံလွတ်လပ်မဲ့အခြေအနေကိုရောက်မှာမဟုတ်ချမလွဲပါဘူးလို့တုံးသက်တင်ပြရင်းနဲ့ဒီညအတွက်ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေစစ်ဘေးရေဘေးမအေးဘေးမအွန်လိုင်းဘေးမှကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ